စ်ကောင်စီကအင်အား900ကျော်နဲ့စစ်ကြောင်း3ကြောင်းခွဲပြီးချင်းရင်းမြစ်နယ်အေးရော်ရီမြစ်ကြားကရွာတွေကိုဩဂတ်စ်လဆမိုင်းကလေးကနေ့စဉ်လူလူမိရှုနေတာကြောင့်မကွေးတိုင်းရေစကြိုမြို့နယ်ရေလေချွန်းရွာကစစ်ဘေးရှောက်ပြည်သူတွေဟာတလကျော်ကြာတဲ့အထိနေရမပြောင်းနိုင်သေးပဲတရွာပြီးတရွာထွက်ပြေးတေးရှောင်နေရစေလို့တည်ရပါတယ်အကုန်လုံးအဲရိုက်ခွဲသွားတယ်အကုန်လုံးဒီဖြစ်လေယူရကျမစီလေအဲ့နဲ့ကျမတို့တလခွဲရှိပါပြီချင်းဘာမှလည်းမရှိတော့ပါရွာတဲ့လည်းပုံမရောမရှိတော့ကျမတို့စီပုံရလည်းမနေရဆိုပြကျမတို့တခြားထွက်ပါလေချင်းထွက်ပြီးတော့ကျမတို့ကခုကျတော့ဟိုရွာလာဒီရွာပြည့်ဒီရွာလာဟိုရွာပြည့်အဲ့လိုနေရပါလေကျမတို့ဘာဖြစ်ဖြစ်အဲ့ရွာထဲရွာတာကြေးရရစားနေရပါလေကျန်တာကျမတို့ဟာမကြည့်ပါဘူးဒါပြင်ခုံကြီးเจ้าမှာတိန့်ဆောင်နေကြတဲ့ရွာသားတွေကိုအထမ်းသမားနဲ့လူသားတိုင်းဖြစ်အသုံးချဖို့အမျိုးသမီးတွေအပါအဝင်ရွာသား25ဦးကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ရေးလင်ကျွန်းရွာသားတွေကပြောပါတယ်ကျွန်တော်တို့မိလောင်ရဲ့ရှိဘက်ကဖြုံဘူးဖြုံဘူးပြီးတော့ကြောက်ဖူးအဲ့လိုအဲ့နေရာကျမှသူကဟိုဟာတွေခွဲသွားတယ်စကြောင်းထက်ခွဲပြီးတော့အဲ့ကျွန်တော်တို့ခေါ်သွားတဲ့ပြည်သူတွေလည်းခွဲချပြီးတော့သုံးနေရာလောက်ခွဲပြီးတော့သွားလာပြန်ဟုတ်စစ်တပ်ကဖမ်းဆီးခေါ်ဆောင်သွားတဲ့ရွာသားတွေကမိလောင်ကျွန်းရွာသား12ယောက်ကိုတော့စစ်တပ်ကပြန်လွှတ်ပေးလိုက်ပေမဲ့စစ်တပ်ကတရွာဝင်တရွာထွက်မိရှုနေတဲ့အချိန်ရွာသားတွေကိုဖမ်းဆီးတပ်ဖြတ်တာတွေလည်းရှိတယ်လို့ဒေသခံတွေကဆိုပါတယ်ကျမတို့ကြောင့်လည်းဆိုရင်ရလာပြီးတော့သူတို့ကိုယ်တိုင်လာပြီးပြောသွားတာပါအဲဒီလိုသုံးစီလို့ပါကျမတို့ဘာမှတော့မပြောရပါဘူးねတနေ့တည်းတနေ့ပြေဟွာပြီးအကုန်လုံးလူရဲလူကြီးရောကလေးရောငိုလို့ကြီးလို့မဝါပြီးလို့ကလေးလည်းငိုကြပါတယ်အကုန်ပါတခွအကုန်ရောက်နေကြပါချင်းဘာမှမလုပ်ရတဲ့သူကမီးရှို့နေတာပါချင်းမကြသေးခင်ကရွာမီးရှို့ခံရတဲ့ရေလေကျွန်းကစစ်ရှောင်ပြည်သူတွေဟာနေကြီးဆိုင်ရေးမှာအခက်အခဲတွေနဲ့ရင်ဆိုင်နေကြပါတယ်အလားတူစစ်ရှောင်ဦးရေအများဆုံးဖြစ်တဲ့စကိုင်းတိုင်းကစစ်ရှောင်တွေကိုတော့ဒေသကာကွယ်ရေးတပ်ဖွဲ့တွေကအလှခံပေးပြီးကူညီပေးနေပေမဲ့တနေ့ထက်တနေ့စစ်ရှောင်တွေပိုများလာနေတဲ့အတွက်ကာကွယ်ရေးတပ်ဖွဲ့တွေမှလည်းရေရှည်မှာကူညီဖို့အခက်အခဲတွေရှိလာနေပါတယ်။ဒေသရဲ့နှစ်ချီကြားလာတဲ့နေရာခုဆိုရင်လက်ချီပြီးတော့ကြားပြီးပေါ့နော်ရှောင်နေရတယ်။အဲ့လိုမျိုးတွေဖြစ်လာတာကြတော့ဒီစားရေးတောင်ရေးတွေဟိုနေထိုင်ရေးမုတ်ကအာဒီလိုကလာတယ်ပြီးတော့ဒီဝစားကြီးကအစဘောနော်မပြည့်စုံမှုတွေဖြစ်လာတယ်ဘာလို့လဲဆိုတော့ဒီကောင်ကြီးကစကြောင်းထိုးလာပြီဆိုရင်ဒီခွေးတွေကလေခွေးဆုံမှသူတို့ခွေးစိတ်ကိုဘာမှတည်းမမဲ့မြင်ရအကုန်ကြိုက်တဲ့ပုံစံမျိုးဖြစ်နေတယ်အိမ်နေဆိုဒီလူဒါရတာဒီလူဒီကိုပြစ်မှတ်ထားဒီအဆက်ထိရောက်တဲ့ခါကျတော့အိမ်ရွာလုံးကျမီးရှို့ရတယ်ပေါ့ဗျာဒီနယ်ထဲမှာဆိုလည်းမီးမရှို့ဘူးတဲ့ရွာသူတို့မရှိတော့ပဲဗျာ